အရင်ဆုံးကျွန်တော်ကကျွန်တော်မိတ်ဆက်ပြလေမသိတဲ့လူတွေရှိမှဆိုလို့ပါကျွန်တော်မိဘနှစ်ပါးကမုန်းပြင်းနေဘူးတော်ပါကျွန်တော်အမေဆိုရင်ဟိုဘက်ကော့ပရန်ဆိုတဲ့ကျွာဟာကျွန်တော်ပြောချင်တာတော့ကျွန်တော်ဟာဟိုခြေတော်ဟာမုန်းလူမျိုးမိဘနှစ်ပါးကမွေးလာတယ်မုန်းတယောက်ပါဒါပဲကျွန်တော်ကတော့ကျွန်တော်အခြေအနေရကျွန်တော်ဇာကုံမှာပဲကြီးပြင်းနေရတော့ကျွန်တော်မွန်စကားလည်းကျွန်တော်ဥပစာမထီတော့ဘူးဒါပဲကျွန်တော်စိတ်ထဲမှာတော့ကျွန်တော်ရဲ့ဇာတိကျွန်တော်ရဲ့သွေးရတယ်အများကြီးရှိပါတယ်ကျွန်တော်တို့အဖိုးအဖွားတွေဆိုရင်အဖိုးဆိုရင်ပို့ပြီးတော့ဗမာလုံးတော့မပြောတတ်ဆံပါဘူးဗမာလုံးပြောရင်အကြာကြီးစဉ်းစားပြီးတော့ပြေးပြေးချင်းပြောရတယ်မွန်လိုကြမှာတတ်တတ်လည်းပြောပါတယ်ကျွန်တော်ငယ်ငယ်ကလေးဘွားတွေကကျွန်တော်တို့ကိုတွေ့ရင်ကလိန်ကလိန်ကလိန်ဆိုပြီးတော့ခေါ်ပြီးတော့မွန်လိုကြီးပဲပြောတာကျွန်တော်တို့နားတော့လဲတယ်ပေါ့ဒါပဲကျွန်တော်တို့ကခုနပြောတာနေရတဲ့အကြောင်းပတ်ဝန်းကျင်အားလုံးကနေပြီးတော့ကြောင်းလဲလိုက်တဲ့အခါမွန်စကားကိုကျွန်တော်ပြောမနိုင်တော့ဘူးနောက်တစ်ခုကကျွန်တော်စိတ်မကောင်းလာတာတရားဝင်တိုင်းပဲတော်တော်များများကြောက်လို့ရှိရင်လူတွေတော်တော်များများဒီမွန်လီနာမည်နဲ့ရှိတဲ့မြို့တွေမှာနေကြပါလေနဲ့အားလုံးသိတဲ့တိုင်းပေါ့ကြိုက်နေစားပြီဆိုရင်မွန်အတိတ်တွေကဖရားတို့ဆိုရင်အတိတ်တွေကိုရှိပါတယ်နဲ့သူတို့ဟာမွန်လို့ပြောတဲ့လူကမတွေ့တော့ရှာပါဘူးဒီနာမည်တွေကိုကျွန်တော်ပြောပါတယ်ကျွန်တော်မြန်မာဒီရဲဘာဘာဗမာလို့ဘာအတိတ်ပဲရှိလဲကြိုက်လက်ဖြာပုံအစားပေါ့လူရစိတ်ထဲမှာဖြာတွေကိုပုံသွားတယ်လို့ထင်တယ်။အဲဗမာတွေကအဲ့လိုထင်တယ်။အနောက်တော့ကျွန်တော်လည်းပြောပြရအောင်။ဟောဒီကျန်ကုံကစားတကုံလို့ခေါ်ကြတာ။ကြိုက်ကလို့ကြိုက်ကလေးနဲ့အကုန်လုံးကမာရွတ်ဆိုတာဗာဒိတ်တွေလည်းမေးတော့သူတွေလည်းတော့ကွာတိကွာကြတယ်ဖြစ်ကုန်တယ်။ကျွန်တော်ပြောချင်တာကကျွန်တော်လူမျိုးတစ်မျိုးတည်းအတွက်ကျွန်တော်တို့ရအောင်ဆွဲပြီးတော့ပြောတာပေါ့။ကျွန်တော်ဖြစ်စီချင်တာတမိုင်းအမှန်ကိုကျွန်တော်ဖြစ်စီချင်တာ။ဘာဖြစ်လို့လဲဆိုတော့တကယ်လို့ကျွန်တော်ဗမာတယောက်ဖြစ်ခဲ့ရင်လည်းကျွန်တော်တအားကျွန်တော်သိရင်သိတယ်လို့ကျွန်တော်ပေါ်ထုတ်ရမှာပဲသူကတမိုင်းရဲ့သဘောကိုတမိုင်းရဲ့သဘောကကျွန်တော်တိမ်လို့ညာလို့မကောင်းတမိုင်းကိုအမှန်တိုင်းဝန်ခံရအောင်ပြီးတော့ကြာမှအနာကဘာလုပ်မလဲဆိုတာဆက်ပြီးတော့စဉ်းစားကြတာကောင်းပါတယ်ဒါကြောင့်ကျွန်တော်တတ်နိုင်တယ်များတော့တမိုင်းရဲ့အမှန်သဘောကိုသိအောင်လို့ကျွန်တော်ပြောတယ်ပြောတဲ့နေရာမှာကျွန်တော်မွန်အစွဲနဲ့မပြောဘူးဒါပဲကျွန်တော်ဝန်ခံရတယ်ဟိုအထူးသဖြင့်ဒီတိုင်းပြည်မှာကျွန်တော်တို့အမေရိကရောက်တဲ့လူကတော့တိတ်မသိတော့ဘူးပေါ့ငယ်တဲ့လူဆိုရင်ကျွန်တော်တို့ဗမာပြည်မှာတော့အားလုံးသိတဲ့အတိုင်းကျောင်းမှာအတင်းကြီးလေးသိန်းဖွဲ့တာအစကြံစည်ရှိပါတယ်ဒါကျောင်းတက်ဖို့တူတယ်ကျွန်တော်သိကြပါလိမ့်မယ်ကျန်စစ်သားဘရင်နောင်အလောင်းပြာဘန်ဒူလာဆိုတော့ပုံရောပေါ့ဘာလို့ရည်ရချင်းတယ်လို့တော့ပါလေကျွန်တော်ကပုံပြီးတော့နားလည်လာတာကကျွန်တော်ရခိုင်ပြည်နယ်မှာ9နှစ်လောက်ကျွန်တော်နေရတယ်တောက်လျှောက်နေရတာခုနှစ်အဲကျွန်တော်ရခိုင်စကားကြတော့ကျွန်တော်တတ်သွားပြီရခိုင်လူတော့ကျွန်တော်မဆန်းနဲ့ဖြစ်သွားပြီရခိုင်သားတဲ့တွေ့ကျွန်တော်အဲ့မှာရခိုင်သားဆိုင်ဆိုင်လာယူစံကိုခရစ်ကန်ပြီးကြွေမွေးလာဆိုတာကသူတို့လန့်ပြန်သွားရခိုင်စစ်ပဲလို့ကျွန်တော်ထင်ပါအဲ့တော့ကျွန်တော်ဗာရလိုက်လဲဆိုရခိုင်တိုင်းရင်းသားတွေမှာလည်းသူတို့တမိုင်းနဲ့သူတို့ရာဇဝင်းနဲ့အားလုံးသိတဲ့အခါကိုတိမြောက်ဦးမှာရှိတဲ့အတင်ကဒီပထိုးတွေပကံနဲ့ရှင်ပြိုင်နိုင်တဲ့ရင်ကျေးမှုအောင်းနေရှိတာပေါ့ဘာလို့ကျွန်တော်အတိတ်ကသိရလဲဆိုတော့လူမျိုးတစ်မျိုးကတခြားလူမျိုးတွေကိုအနိုင်ယူရဆိုတာကဘာတည်သေးတသက်လုံးတော့ဘယ်တော့မှမရခက်တခက်ကာလတစ်ခုတော့ပဲလို့လွန်မိုးလို့ရအဲ့လိုရတဲ့အချိန်ကရခဲ့တဲ့အချိန်ကသူတို့နိုင်လူမင်းကပြုတ်ခဲ့တဲ့လူတွေကိုဂုံယူရဲဆိုတဲ့နေခံခဲ့ရတဲ့လူမျိုးတွေအတွက်ကသိပြတ်တာရှိပါတယ်။တခိုင်ပြည်သားအကြောင်းနေမှာဆိုရင်အဲ့ဒီလိုသူတို့မကြားတင်တဲ့နာမည်တွေကိုအစိုးရကနေပြီးတော့ចောင်းသားအသိတွေအဲ့လိုဖွဲ့ပေးတာကြတော့သူတို့ခံစားချက်ကိုကျွန်တော်အဲ့လိုမှပို့ပြီးတော့နားလည်။ကောင်းတာကတော့ဟိုဇာဇာဒရစ်ကိုလည်းအမုန်းမတင်နဲ့ဦးအောင်စရာကိုလည်းယေရှုရှင်ကြီးလိုမလုပ်နဲ့ဘာဖြစ်လို့လဲဆိုတော့ပရိသတ်ကပရိသတ်ပဲလို့ကျွန်တော်မြင်တယ်ကျွန်တော်မုံမရင်လည်းကျွန်တော်အ
ကောင်းကြတော့မပြောဘူး။ဘာဖြစ်လို့လဲဆိုတော့ပရိသတ်တွေရဲ့တဘာဝကအတူတူပါပဲ။ကြံစဉ်းစားကြည့်ပါ။ကျွန်တော်နဲ့သဘောချင်းမတူနေနဲ့ရပါလား။ကျွန်တော်ကြုံလို့တော့ကျွန်တော်ပြောတာ။ကျွန်တော်တော့ကို့အမျိုးသားကြောင့်ကိုပြောကြပြီဆိုတဲ့နေရာမှာကျွန်တော်တို့နောက်ဆုံးပြည်မဆွေးဆောမှုဆိုရင်အားလုံးသိတဲ့အတိုင်းသူတို့စစ်ရှုံးတာစစ်နိုင်တဲ့ကိစ္စတွေမှာညီမကိုကိုပေးလိုက်။သမီးကိုပေးလိုက်။သမီးကိုယူလိုက်ညီမကိုပေးလိုက်နေအတူတူပဲဆိုကျွန်တော်ဆိုစားတယ်စစ်ဘရင်တွေစစ်ကစားတဲ့ကြားထဲမှာမိန်းမသားတွေကကိုမနစ်သက်တဲ့ကိုတခါမှမတိကျွမ်းဘူးတဲ့သူစီမှာမိဖုရားဘဝရောက်ရတယ်ကျွန်တော်တွေးတာအဲ့လိုတွေးပါအဲ့တော့ကျွန်တော်လူမျိုးလဲဟိုအသက်တို့ကြီးကျူးကြမလို့ဘူးနောက်တစ်ခုကစိတ်မှာအနာရယဖြစ်နေတဲ့တခြားလူမျိုးတွေအတွက်တစ်ချိန်ကတရေကောင်းလို့ထင်ခဲ့တဲ့သူတွေကစဉ်းစားတတ်တဲ့ခေတ်မှာရောက်လာတဲ့အခါကျရင်ဒါဟာပရိသတ်တွေပရိသတ်တွေပဲဆိုတော့လက်နဲ့အာကိုနဲ့အနံယူခဲ့တဲ့သူတွေကိုထပ်ပြီးတော့အမွန်းတင်ရင်ခံခဲ့ရတဲ့သူတွေကပို့ပြီးတော့အစ်စ်ဖြစ်တာပေါ့ဒါကြောင့်ကျွန်တော်စိတ်ကတော့တကယ်ပြည်တော်စုစိတ်ကိုမွေးကျင်တယ်ပြည်တော်စုကြီးတင့်ကြောင့်မပြုတ်ပွဲပါစေနှင်းလို့ပြောတိုင်းကျွန်တော်ကခင်ဗျားတို့လုပ်နေတာပိုဆိုးတယ်လို့ကျွန်တော်အများကြီးပြောချင်တယ်ကျွန်တော်ကိုယ်တိုင်ကျွန်တော်ဒီမွန်လူမျိုးတွေရဲ့ကိစ္စကိုကျွန်တော်ဒီနေ့ဒီတစ်ခုမှကျွန်တော်မလုပ်နိုင်သေးပါဘူးအဲ့ဒီအတွက်တော့ကျွန်တော်နားလည်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဘာဖြစ်လို့လဲကျွန်တော်ပြည်တော်စုတစ်ခုလုံးအတွက်ကျွန်တော်စူးစမ်းပြီးတော့လုပ်ပါတယ်ကျွန်တော်ဝါဒကလူတိုင်းလူတိုင်းတယောက်နဲ့တယောက်ကြုံမပြုတ်ရပါနဲ့အဲ့ဒီလက်နဲ့အာကိုနဲ့အနိုင်ယူပြီးတော့ကြုံလို့ခိုင်းတယ်ကိုကအရှင်သခင်လုပ်တယ်အဲ့ဒီစနစ်ကိုကျွန်တော်မကြိုက်ဘူးလက်လည်းမခံဘူးဒါကြောင့်ကျွန်တော်ကစစ်အာဏာရှင်ဆိုတဲ့အဲ့ဒီကျုံပြုတ်တဲ့စနစ်ကိုကျွန်တော်တော်လှန်နဲ့ကြောင်းသားတယောက်ပါပဲဒါကြောင့်မွန်လူမျိုးအတွက်တတ်တတ်မလုံနိုင်လို့မွန်စကားတွေမတတ်လို့မွန်ရဲ့သမိုင်းကိုကျွန်တော်အဲ့ဒီမွန်တွေတော့မသိလို့ကျွန်တော်အဖြစ်ပြင်ရင်လည်းကျွန်တော်ခံမှမယ်ကျွန်တော်ဘွားရဲ့အချိန်တော်တော်များများကတော့အားလုံးတူပြီးတဲ့အတိုင်းအနည်း20လောက်ပေါ့ကျွန်တော်အကျဉ်းသားတယောက်အနေနဲ့ဖြတ်တန်းလိုက်ရတာပို့ပြီးတော့လောကကြီးနဲ့ဆက်တယ်ပြတ်ပါတယ်ဒါပေမဲ့အဲ့ဒါတွေအကုန်လုံးဟာမွန်လူမျိုးတွေထဲမှာမဟုတ်တာကိုမခံဘဲနဲ့တွန့်လန့်ခဲ့တဲ့သူတယောက်ရှိတယ်ဆိုတော့အတိမျိုးနဲ့ကျွန်တော်ကိုမှတ်ပေးတယ်ဆိုရင်ကျွန်တော်ကျေနပ်ပါတယ်နေခဲ့ရပါတယ်ကျွန်တော်နေခဲ့ရတယ်ဆိုတော့မှတ်ပါတယ်တခါတစ်ခါကြတော့ကျွန်တော်တိတ်ခက်ခဲတဲ့ဘဝကိုဖြတ်သန်းတဲ့အချိန်မှာလူတယောက်အနေနဲ့အရှုံးပေးခြင်းနဲ့စိတ်ပြီးမကြခဏပေါ့ဒါတော့ကျွန်တော်အမှန်တမ်းပဲပြောပြပါဦးအဲ့ဒီခါကတိတ်ရင်ပြီးတော့ကြမ်းတမ်းတဲ့ခါဆိုပါတော့ကျွန်တော်တို့ထားခဲ့တာကလူရဲ့မရှိတဲ့ဘဝမျိုးလေးဘယ်တော့လွတ်မမှန်မသိအောင်ထားခဲ့တာနှစ်20ချတယ်15နှစ်ချတယ်15နှစ်ပြည့်သွားတဲ့နေ့မှာလူရရှော့ရမရှိဘူးเนาะဒါ15နှစ်တိတိနေပြီးတော့အဲ့ဒီနေမှာလွတ်ပြီးအောက်ပြီးပြီးတော့နေလာလွတ်ပြီးလို့ပြောတဲ့နေမှာထောင်မရရောက်လာတယ်ဟုတ်ပါတယ်ညာလွတ်ပါဘူးတဲ့ဒီလေးအဲ့ဒါဆိုတော့ဖွင့်ကျွန်တော်ပြန်မယ်ဆိုတော့မဟုတ်သေးဘူးတဲ့ခင်ဗျားကိုထပ်ပြီးတော့ပုံမှန်30ကာပြီးရထပ်ပြီးတော့ထိမ့်သိမ်းညာဘူးဒီအခန်းလေးထဲမှာအခန်းအပြင်တော့မထွက်ရဘူးနောက်ထပ်အခြားတိုက်ခန်းလေးကိုတော့မပြောင်းအောင်ဒီခန်းထဲမှာနေရဟုတ်မှတစ်ဆယ်ကကြီးရဆိုရင်သူတို့ကြိုက်တယ်လို့ဖြတ်ထားလို့ရတယ်ပြောရမယ်။၅နှစ်ခွဲထပ်ထားလို့ရတယ်။၅နှစ်ခွဲထပ်ပြည့်ပြန်ရင်လည်းပုံမှန်တစ်ဆယ်ကကြီးနဲ့ပဲထပ်ထားလို့ဆိုရင်ကျွန်တော်ကဘယ်တော့မှမပြီးတော့အဲ့လိုခက်ခဲတဲ့အခြေအနေမျိုးပြီးတဲ့ဆိုးရွားခဲ့တဲ့အခြေအနေမျိုးမှာကျွန်တော်ဟာလူသားပြည်မှာဓာဏီမခံနိုင်တဲ့အဆုံးမှာအရှုံးပေးခြင်းနဲ့စိတ်အကျဉ်းကြီးဖြစ်ခဲ့ပါတယ်။ဒါမှကျွန်တော်စဉ်းစားတာတခုလေကျွန်တော်ကင်ခဲ့တဲ့အလံကကျွန်တော်တို့အားလုံးရဲ့တိုက်ပွဲဝင်တဲ့တောင်းအလံကျွန်တော်ရဲ့သွေးထဲမှာကျွန်တော်တစ်မျိုးသားလုံးရဲ့ဂုဏ်သိက္ခာကျွန်တော်တို့ကျောင်းသားလုံးရဲ့သမိုင်းကိုကျွန်တော်ငဲ့ပါငါကျောင်းသားသဘက်ဥက္ကဋ္ဌအနေနဲ့ငါဒီလံကိုကင်မိငါတယောက်တင်းပြီးတော့ခံလိုက်ရင်တော့သမိုင်းတစ်ခုလုံးကိုအုံယူနိုင်တယ်လို့ကျွန်တော်ယူယူပဲစဉ်းစားပါတယ်နောက်တစ်ခုကတော့ကျွန်တော်ရဲ့လူမျိုးရဲ့တိတ်ခါကျွန်တော်မိဘနှစ်ပါးမျက်နှာပဲကျွန်တော်မြင်အောင်လဲတော့မှရှိတယ်ကျွန်တော်ဆွေမျိုးတွေကျွန်တော်တို့လူမျိုး
အဲ့ဒီမွန်ဒီရဲ့တမိုင်းမှာလေမွန်တယောက်ပါဘလောက်ပဲဒေါကနာအကျမ်းနဲ့တွေ့တွေ့အမှန်တရားအတွက်တရားမြတ်မှုတက်တော့ဒူးမထောက်ပဲနဲ့အောင်လာကိုအမြဲထူခဲ့တယ်ဆိုတော့တစ္ဆာမဖောက်ခဲ့ဘူးဆိုတော့တမိုင်းတို့ဒါကဝေကြီးတွေနဲ့ဝဲတို့တွေမရဘူးဟိုအတန်းပညာတွေနဲ့လည်းမဆိုင်ဘူးလို့ပြောတယ်အဲ့တော့နောက်တစ်ချိန်ကြာရင်မုံမမျိုးတယ်ဒုက္ခနဲ့တွေ့တဲ့အခါတစ္ဆာမထောက်ပါပဲလေတစ္ဆာရှိတဲ့လူမျိုးกว่าလို့ကိုယူနိုင်အောင်ကျွန်တော်တတ်နိုင်လို့ကြိုးစားခဲ့ပါတယ်ကျွန်တော်ဒီအလုပ်ကိုကျွန်တော်ပြင်ပန်းတဲ့အခါကျရင်ကျွန်တော်အေးအေးဆေးဆေးကျွန်တော်ထွက်သွားပါမယ်အဲ့ဒါကဟိုအခက်အခဲတုန်းကရန်သူရှိမှဒူးထောက်ဝင်နေမဆိုင်ဘူးလို့ကျွန်တော်ယူပါတယ်ကျွန်တော်ပြင်ပန်းတဲ့အခါကျရင်ကျွန်တော်တာမန်သူပြောက်ကိုကျွန်တော်နေနေပါတယ်ကျွန်တော်မှရည်မှန်းချက်ဘာမှမရှိပါဘူးအဲ့ဒါကျွန်တော်ဥမေလေးနဲ့ကျွန်တော်ပြောထားပြရတယ်ကျွန်တော်ဘယ်ကောင်းစွာဥမာကျွန်တော်မလုပ်ချင်ပါဘူးဒါတော့မတက်နိုင်ဘူးတော့လူဟာသူ့တဘာဝနဲ့ပူတာကြနောက်မျိုးဆက်တွေကိုမွေးကြပါအဲ့ဒီမျိုးဆက်တွေအတွက်ကြိုးပြီးတော့ပြင်ဆင်ကြပါဒီလူမျိုးကိုဒီလူမျိုးနဲ့ရှင်ရှင်မျက်နှာမငယ်စီနာတော့ကျွန်တော်စိတ်ထဲမှာကြာပါလေတယ်အဲ့တော့ကျွန်တော်လူမျိုးတွေကျွန်တော်စင်ကူသွားတဲ့အခါမှာတခြားတိုင်းပြည်တွေကျွန်တော်တို့တော့သွားပါတယ်အများကြီးတွေ့ပါတယ်။ဟိုနော်ဝေးနိုင်ငံမှာလည်းကျွန်တော်တွေ့တယ်။ဖိလစ်ပိုင်သွားတော့လည်းမွန်မလေးတွေလာပြီးနှုတ်ဆက်တယ်။အဲ့လိုနေရာမျိုးမှာတွေ့ရတယ်။တစ်တစ်အကြာကြီးခွဲနေတဲ့မိသားစုပြန်တွေ့တယ်လို့ခံစားရတယ်။ကျွန်တော်တို့ဖက်ပြီးတော့မျက်ရည်ကျကျတယ်တွေ့ရတာပေါ့။အဲ့တော့ပညာတွေတက်အောင်ကြိုးစားပြီးရင်ကျွန်တော်တို့ကိုယ့်မြင်ကိုယ့်ရည်ကိုပြန်ပြီးတော့ဂုံသိက္ခာရှိအောင်ကျွန်တော်တို့လူမျိုးရဲ့အဆင့်တန်းမြင့်အောင်ပြန်တူတော်နိုင်တဲ့မွန်ပါကောင်းတယ်တမီးကောင်းတယ်အဖြစ်ပိုင်းပြီးတော့ပြုစုပေးပါကျွန်တော်တို့ကတော့အမှန်တမ်းပြောရရင်တိုက်ပွဲတွေမှာတိတ်ကြတယ်ပြင်းမှန်းပါအများကြီးတဲ့ပညာတွေမတင်နိုင်ဘူးကျွန်တော်ဆိုတရားဝင်တဲ့အခန်းထဲကိုပိတ်ထားတော့ကျွန်တော်ဘာလို့စီရမှာတင်လို့မရမရတော့ကျွန်တော်မှာအတွင်းတွေပဲရှိတယ်ဒါပါဒီအတွင်းတွေကတန်ဖိုးရှိတာလည်းပါမယ်မရှိတာလည်းပါမယ်ကျွန်တော်တတ်နိုင်တယ်များလုပ်ခဲ့တာတော့မွန်လူမျိုးတွေမှာတစ္ဆာရှိတယ်ဆိုတော့ပုံရိပ်ကိုရအောင်လို့ကျွန်တော်ကြိုးစားပါတယ်။ကျန်တဲ့ပညာတော်တယ်ထူးကျွန်တယ်ဆိုတာကိုတော့ကျွန်တော်မပြနိုင်ဘူး။အဲ့ဒါတော့ကနောက်မျိုးဆက်တွေဝိုင်းသိမ့်ပေးပါ။နံပါတ်1ကျွန်တော်ယုံနာကလူမျိုးတစ်မျိုးဟာတိတ်ပြီးတော့ဂုံယူစရာမရှိရင်တော့မှသူများကဲ့ရဲ့ခံရတဲ့လူမျိုးမဖြစ်ဘူး။နံပါတ်1အရေးကြီးတယ်လို့ကျွန်တော်ထင်တယ်။အဲ့တော့တစ္ဆာမရှိတဲ့လူမျိုးဒူးထောက်ပြီးတော့အရှုံးသိတဲ့လူမျိုးဖြစ်မဖြစ်ကျွန်တော်စူးစမ်းပြီးတော့ကျွန်တော်တတ်နိုင်ဆုံးကျွန်တော်တာဝန်ကျွန်တော်ထမ်းဆောင်ရပါတယ်အဲ့ဒီအတွက်တခုတော့နေရာကနေပြီးတော့စုပေးပါလိမ့်မယ်ဒါကဘာကနိုင်ငံအများကြီးကပေးတာကြတယ်ကျွန်တော်မပြောတော့ပါဘူးအကြမ်းကမှကျွန်တော် NED National Endowment for Democracy ကပေးလို့ဆိုကျွန်တော်တွားယူပါမယ်အဲ့ဒီခါမှလည်းကျွန်တော်ဟာအကြောင်းသားလူကိုစားတွားယူရမှာဖြစ်တယ်လို့မုံတို့မျိုးတယောက်နေနဲ့ဂုံယူစွာနဲ့ဟောဒီမုံဝတ်စုံကိုပို့ပြီးတော့ယူရမယ်လို့ကျွန်တော်ခရီးပေးပါမယ်ကျေးဇူးတင်ပါတယ်